အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မိသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဆန်စာနေကိုရဲ့တပတ်စာတဲတော့ပင်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးနားမစင်မီမှာကျွန်တော်တို့ရဲ့မိသင်္ကချန်နယ်ကို subscribe နေရရင်ဆိုရင် subscribe link နှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကဲအခုဆက်လက်ပြီးတော့ဆရာကြီးဆန်စာနေကိုရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာဒီနေ့ကနေနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ15ရက်ကနေ21ရက်နေ့တော်တွင်မှာရှင်မန်းချက်အောင်မြင်မယ်အပြိုင်ဆိုင်အလုံးကိုကျော်လွှားနိုင်မယ်တိုးချဲ့ဆောင်ရွက်တဲ့ကိစ္စတွေကထူးခြားစွာအောင်မြင်မယ်ရှင်ပြိုင်မှုမှန်သမျှအစဉ်ပြေအောင်မြင်တိုးတက်ခြင်းနဲ့အလိုပြည့်စုံခြင်းကိုကြောမယ်သူတပန်းနဲ့ကိုနဲ့ကြာရှင်လိုက်တဲ့အခါမှာကိုကနာတပြားသာနိုင်တဲ့ရည်သွေးရှိတယ်။ပညာသင်တန်းဆောင်ရွက်နေသူတွေမှာရှင်ပြိုင်မှုတွေမှာအောင်မြင်မယ်။အတတ်ပညာနဲ့ပတ်သက်တဲ့ကံရှင်ပြိုင်မှုစံမွေးတွေနဲ့ပတ်သက်တဲ့ကိစ္စလုပ်ခဲ့သူတွေမှာလိုရာပြည့်စုံမှုနဲ့အောင်မြင်မှုတွေကိုရရှိနိုင်ပါလေ။15ရက်နေ့မှာအလုံးစုံသောကိစ္စတွေကိုလောက်ကင်ချိုးပေးခြင်းနဲ့တိုးတက်ခြင်းရှိမယ်။16ရက်နေ့ကတော့စကားကတိပြည့်တဲ့သူတွေနဲ့တွေ့တတ်တယ်။လောရကံရတာမှလည်းအနှောင့်အယှက်များမယ်။19ရက်နေ့ကတော့အလုံးစုံကောင်းသောကံရှိတဲ့မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကံမြမခြင်းတွေရှိတယ်။18ရက်နေ့မှာခရီးကိစ္စအစဉ်ပြေမယ်ပြောင်းလဲကိစ္စတိုးတက်19ရက်နေ့ကတော့ငွေဝင်ချင်းကံနဲ့လုပ်ငန်းကံကောင်းခြင်းနဲ့အထူးကောင်းတဲ့နေ့တစ်ခုဖြစ်ပါလေ20ရက်နေ့ကတော့ဝါဇုလပြည့်နေ့ရောက်ပြီဝါဇုကုသိုလ်ကောင်းမှုတွေကိုလုပ်လို့ရတယ်ဝါဝင်သွားပြီအကောင်းသောကံနဲ့တိုးတက်ခြင်းနဲ့ရှိနေတယ်21ရက်နေ့မှာရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုတွေကိုဖန်တီးရယူနိုင်တယ်မတော်တဆအနေနဲ့ထိခိုက်မှုကိုကယူဆရမယ်။မြောင်းရက်ကိုတည်သွားစေခြင်းဖြစ်တတ်တယ်။မနေ့စေတိုင်းခွဲနဲ့12နိုင်တော်တွင်မှသွာလာထူးပြူကယူဆရမယ်။တပတ်တာကာလအတွင်းတင်းတင်းလာနေသောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တင်းငွေတွေနဲ့ဗုဒ္ဓနဲ့မွေးသူတွေကိုယ့်ကိုဒုက္ခပေးတတ်ပါလေ။တလေကိုကနန်းနေအကျိုးပေးတယ်အညိုရောင်ပြာရောင်မိခိုးရောင်တို့ကိုဝတ်ပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်နေနိဗ္ဗာန်မှာရှိတဲ့ကလေးသင်ငယ်တို့ကိုမုံပဲစီစာကျွေးဝေးခြင်းမကြာခဏပြုပေးပါကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ15ရက်ကနေ21ရက်နေ့တော်တွင်မှာရံပတိပက္ခတွေနဲ့ကြုံတတ်တဲ့အထင်လွဲမှုတွေဖြေရှင်းရတတ်တဲ့ရောင်းမဝင်မဖြစ်တတ်တဲ့အလောတကြီးဆောင်ရွက်မှုတွေကိုရှောင်ရမယ်အပြိုင်ဆိုင်နေကြတဲ့အတုတက်မှုကိုကြုံမယ်ခရီးကိစ္စအစဉ်ပြေမယ်လူမျိုးဝဲအကျိုးပေးမယ်ရင်းနှီးသူများနဲ့ပတိပက္ခမကြာခဏဖြစ်တတ်တယ်15ရက်နေ့ကတော့ရန်နဲ့ရှင်ပြီးလောရတဲ့နေ့ဖြစ်တယ်အတိုက်ခံနဲ့ရှင်ရမယ်ပြီးမှအစဉ်ပြေမယ်16ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကိုကြုံမယ်19ရက်နေ့မှာခရီးကိစ္စအစဉ်ပြေမယ်လူမျိုးကွဲအကျိုးပေးမယ်18ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းလူပြည့်စုံခြင်းတွေကိုကြုံတွေ့ရမယ်19ရက်နေ့မှာရန်များမယ်ဥတီယာလမ်းကြောင်းတစ်လျှောက်နှောင့်ယှက်ရှိမယ်20ရက်နေ့ဝါဇုလာပြည့်နေ့ကောင်းသောကုသိုလ်ကောင်းမှုများပြုပါဝါဝင်မီအကြီးကဲများထံဝင်ထွက်၍ဂါရောပြည့်ရန်ကောင်းတဲ့ရက်ဖြစ်တဲ့21ရက်နေ့မှာတော့ရန်နောက်ဆက်တွေကြားရထိုးပေါက်ပြီးအလိုရှိရာကိစ္စတွေကိုလောက်ကင်နိုင်တဲ့အနေအထားရှိတယ်ကြာသာပတိနေ့ဗုဒ္ဓနေ့တနင်္လာနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့အင်္ဂါနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ရှိမယ်ငါခုကိုကနန်းနေကြိုးပေးတယ်အဖြူအစိမ့်မီကိုရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်နိုင်ပါတယ်
ဆာရွက်အဖြူတစ်ခုပေါ်မှာနံပါတ်9ကနန်းကို9ချိန်ရေးပြီးတော့အဲဆာပဲလေးကိုလူနဲ့ဆောင်မှာသူတို့ကြကြကောင်းကျင်နေကြတာပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်လေးခုနှစ်ဇွန်လလဆန်းရည်နေရနေ၂၁ရက်နေ့အတွင်းမှာအလုံးစုံကောင်းတယ်ထူးထူးခြားခြားကိုယ့်ရဲ့ရည်မှန်းချက်တွေအောင်မြင်လုပ်နိုင်လိမ့်မယ် မေကောင်းဆွေကောင်းထောက်ကူရမယ်ချက်ချင်းဆုံးပြပြီးရှေ့တို့လှုပ်လိုက်တဲ့ကိစ္စတွေကနေကောင်းသောအကျိုးဆက်တွေဖြစ်လာမယ်။ဝါမွေကြီးမင်္ဂလာဆောင်လက်ထက်တဲ့ကိစ္စတွေကိုပါဝင်ကူညီပေးရတတ်တယ်။ခီးကိစ္စတွေကိုချက်ချင်းရှေ့တို့လှုပ်လိုက်ရင်အစီပြေသွားလိမ့်မယ်။ကာလကြာကြာဆိုင်းငံ့ထားတဲ့လူတွေကုန်ပြန်လဲလုတ်ကန်နိုင်တယ်။အလုတ်ကိစ္စကံကောင်းခြင်းတွေကြုံမယ်။ဆန်းရည်နေရအရာရာစီပြေသ
တ်ဆက်ခွန်နေနေရတော့အရာရာနှောက်နေခြင်းကတိကောင်ဖြစ်ခြင်းရံများခြင်းကိုကြော်မယ်ဆက်ရှိရနေမှာကောင်းသောကံပေါ်မယ်မိကောင်းဆွေကောင်းထောက်ကူရမယ်၁၉ရနေမှာပစ္စည်းပြောက်တတ်တယ်ရံတိုက်ခံနေတဲ့ထိတ်တဲ့တွေ့တတ်တယ်၂၀ရနေဝါဇူလာပြည့်နေကောင်းသောကုသိုလ်ကောင်းမှုများဆောင်ရွက်ပါထူးခြားတဲ့ကံတွေလည်းပွင့်သွားပြီ21ရက်နေ့ကတော့အလုံးစုံကံမြင့်ခြင်းလိုရှိရာပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်မတော်တဆထိခိုက်မှုကနေကူးဆက်ရမယ်မြောက်ရဥတီသွားစေနေဖြစ်တတ်တယ်မနေ့7နိုင်ခွဲရက်နေ7နိုင်တွင်အသွာလာကူးဆက်ရမှာဖြစ်တယ်ဇာကပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့သောကြာနေ့မွေးသူများကြောင့်စိန်တော်ရှေဖြစ်မယ်သုံးခုကိုးကနန်းနေကြိုးပေးတယ်အနီရောင်ချက်သွေးရောင်ပန်းရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါအနီရောင်ပန်းပွင့်ဖျားကတ်လူပြီးအလိုရှိရာဆွတောင်းရေဆွတောင်းပြပါနိုင်မယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2024ဇူလိုင်လ15ရက်ကနေ21ရက်နေ့တွင်လာလာပါကံကောင်းခြင်းငွေကြေးကံကောင်းခြင်းမမျော်လင့်မဲငွေဝင်ခြင်းတွေရှိမယ်အလုံးတိုးတက်မယ်အလုံးမရှိသူလုံငန်းရသွားမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်ခြင်းသတင်းစကားကြုံဒီရပိုင်းအတွင်းမှာကိုယ့်ရဲ့အခက်အခဲအလုံးကိုပြေလည်အောင်ဖြေရှင်းနိုင်ခြင်းနဲ့ဘဝတည်လန်းပွင့်ခြင်းတွေကတော့ထင်ရှားကြုံတွေ့ရနိုင်မယ်15ရက်နေ့ကတော့ရာရာဆင်ပြေခြင်းတိုးတက်ခြင်းရဲ့နှစ်သာရတွေရှိ16ရက်နေ့ရှင်မင်းချက်တရားမြင်ခြင်းလိုရာပြည့်စုံခြင်းနဲ့စီးပွားကံကောင်းခြင်းတွေကြုံမယ်ဂတိပြည့်သူတွေနဲ့တွေ့မယ်19ရက်နေ့ကတော့အခက်ခဲကြတာတိုးတက်တဲ့ကံရှိတယ်ဝေကြီးပေးယူကိစ္စတော့သတိထားမယ်18ရက်နေ့ရံများတဲ့နေ့တိုက်ခံများတဲ့နေ့လူယုံထားလို့မရဘူးသူတစ်ပါးကြောင့်ကိုယ်ရွယ်ချက်တွေနှောင့်နှေးတတ်တယ်19ရက်နေ့မှာမမျော်လင့်ပဲထူးထူးခြားခြားကောင်းခြင်းကံတွေရှိမယ်စိတ်ချမ်းသာစရာတွေရှိမယ်ဒီဘုကခုံသွားလာသူတွေတွေ့ရင်တော့အထူးကောင်းတဲ့ကံပွင့်ပြီးထီထိုးလိုက်ပါ20ရက်နေ့မှာတော့ဘာသာရေးကိစ္စတွေဆောင်ရွက်ဖို့ဝါဇူလာပြည့်နေပဲအဲ့ဒီနေ့မှာသွားလာစဉ်လဲစမ်းပွင့်ခြင်းပြရတတ်တဲ့ကောင်းတတ်တဲ့21ရက်နေ့ကတော့အရာရာဆင်ပြေသောကံနဲ့လူရာပြည့်စုံခြင်းရှိတယ်မြောက်ရောက်တည်သွားစေခြင်းရှိတတ်တယ်နေခင်စေနိုင်တဲ့7နိုင်ကြားထဲမှာအတိုက်ခံရှိတယ်7နိုင်ခွင်းနဲ့12နိုင်ကြားမှာမတော်တဆနေရှိတယ်ဒီလိုအနေလေးတွေလွှတ်နေတယ်ဒီကာလအတော်တွေမှာတနင်္လာနေ့ငါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေစနေမွေးသူများကြောင့်စိတ်နှောက်ရှက်လေးတွေရှိတတ်တယ်ရှစ်ခုကိုကနန်းနေကျိုးပေးတယ်အနေရောင်ပြန်ရင်ရောင်မိခိုးရောင်တို့ကိုတောင်းပြီးတော့လို့ရှိရကိစ္စဆောင်ရနိုင်ပါလေပိုက်ဆိုင်ရေးအ낵ကိုဆောင်ပါထူးထူးခြားခြားကောင်းခြင်းကံနဲ့ငွေလက်ဖွင့်ခြင်းကိုရရှိသွားနိုင်ပါလေကျေးဇူးတင်ပါလေဇာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ15ရက်ကနေစပြီး21ရက်အတွင်းမှာပြဿနာဟောင်းနေဖြေရှင်းရနေမယ်ပြီးသွားပြီလို့သတ်မှတ်ထားတဲ့အရာတွေအစ်စ်တစ်ဖန်ပြန်ပြီးတော့ရှင်လင်းဖြည့်ရှင်းရခြင်းကြုံမယ်ရံနဲ့ရှင်ပြီးလောက်ရမယ်
ချင်းမြတ်တာရေးမှာတော့ကောင်းတာပေါ့ရတ္တနဲ့လုတ်တွေတော့ပြန်လဲစတင်နိုင်တယ်စူပေါင်းတွဲဖက်လုတ်တဲ့လုတ်တွေအချိုးပေးလာမယ်မိကောင်းဆွေကောင်းထောက်ကူနဲ့ဘဝတိုးတက်မှုတွေကိုတော့ဖန်ပြီးရယူနိုင်တဲ့ကံတွေအထင်ရှားပေါ်ပေါက်နေမယ်15ရက်နေ့ဟာပြဿနာတွေဂျားတွေဖြေရှင်းရမယ်ဂျားလူနှောင့်ယှက်လို့ပြဿနာတွေပေါ်တတ်တယ်16ရက်နေ့ဟာကတိပြည့်စုံတွေနဲ့တွေ့တတ်တယ်နောက်ဆုံးအချိန်တွေရောက်မှအလုပ်တွေဆိုင်ငံလဲရတယ်16ရက်နေ့မှာမထင်မှတ်ပဲအောင်မြင်မှုတွေရတယ်ကျယ်ဝှေ့ပုံပါတဲ့ပစ္စည်းလေးတွေလက်ဆောင်ရရင်သိတ်ကောင်းတဲ့နမိတ်ပဲ18ရက်နေ့ကမတော်တဆသွေးချီသွေးပေါက်ဖြစ်တတ်တယ်ဓာရှတာစသိတ်စတိရှိရတယ်ရှင်ကားမောင်းနေစဉ်အနေရှိတာသတိထားဘေးဥပကြီးစားတော့မှောက်ဘူး19ရက်နေ့ကတော့ထူးထူးခြားခြားကောင်းခြင်းကံနဲ့တိုးတက်ခြင်းတွေကိုရနိုင်မယ်သွားလာစေကိုမိန်ဟောင်းဆွေအောင်တယောက်ကလေးခြိပွေပြီးတွေ့လိမ့်မယ်အဲ့ဒါတွေ့ထီထိုးလိုက်ထီပေါက်လိမ့်မယ်20ရက်နေ့လာပြည့်နေ့မင်္ဂလာရှိသောကိစ္စဘာသာရေးကိစ္စမြင့်မြတ်သောကိစ္စဆောင်ရွက်ပါအဲ့ဒီနေ့မှာသင်ဆုံးပြီလို့ထင်တဲ့သူကိုပြန်တွေ့ရတာမျိုးတည်င်းပြောင်းနေတဲ့သူနဲ့ပြန်လဲဆက်သွယ်တာမျိုးကြုံကိုကြုံမယ်21ရက်နေ့ကတော့အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေအကျိုးပေးသွားမယ်လူမျိုးခွဲအကျိုးပေးမယ်တောင်ရောက်ကုန်တည်သွားစဉ်မတော်တဆဖြစ်တတ်တယ်နေ့ဆရနိုင်တဲ့တနိုင်ခွဲကြမှာအာနီယရီရှိနေတော့ကိုကယူဆက်မယ်ထိခိုက်တာလက်ညတာအစတကားညတာဆုံးဖြစ်တတ်တယ်ဒီကလာတော်တွင်တနင်္လာနေ့သောကြနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်ကြာသာပတိနေစနေနေ့မွေးသူတွေကိုကိုဒုက္ခပေးလိမ့်မယ်369ခဏနေအကျိုးပေးတယ်အပြာရောက်အနီရောက်ခြေသွေးရောက်တို့ကိုသုံးပြီးအလိုရှိရာကိစ္စတွေဆောင်ရွက်ရင်အဆင်ပြေလိမ့်မယ်ပန်းရောက်နှီးစီပန်းဖျားကတ်အလိုရှိရာဆူတောင်းဆူတောင်းပြေလိမ့်မယ်ကျေးဇူးတင်ပါတယ်သောချာနေ့မွေးသူအလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ15ရက်ကနေ21ရက်နေ့တော်တွင်မှာဝေးကြီးကံကောင်းမယ်လက်ဖွဲ့မယ်အလိုပြည့်မယ်အလုံးမရှိသူလုပ်ငန်းရနိုင်မယ်ရှိသူတိုးတက်နိုင်မယ်ဝါမွေခင်ထူးခြားတဲ့မင်္ဂလာကိစ္စတွေကိုပါဝင်ပတ်သက်ဆောင်ရွက်ပေးရနိုင်မယ်နေပြောင်းလဲခြင်းကောင်းတဲ့ဥတည်ချက်တဲ့လုပ်ငန်းချင်းအောင်မြင်မယ်အတတ်ပညာနဲ့ပတ်သက်ပြီးရှင်ပြန်မှုအစီအပြေမယ်အရဝေးနဲ့ပတ်သက်တဲ့ကိစ္စဆောင်ရွက်မှုမှန်သမျှအောင်မြင်မယ်ရတ္တန်တဲ့လူတွေကလုံးပြန်လဲစတင်ပြီးတိုးတက်သွားမယ်အခက်အခဲကြတဲ့ကထိုးပေါက်ပြီးအလိုရှိရာပြည့်စုံမယ်မဖြစ်နိုင်ဘူးလို့ထင်တဲ့ကိစ္စတွေဆောင်ရွက်ဆေးပြေသွားလိမ့်မယ်15ရက်နေ့ကအရာရာကောင်းခြင်းနဲ့တိုးတက်ခြင်းတွေရှိတယ်16ရက်နေ့မှာမတော်တဆနေကူးဆက်မယ်ရန်တိုက်ခံတဲ့ကြုံတတ်တဲ့19ရက်နေ့မှာပေါ်လာတဲ့ခွင့်ရည်စစ်တွေကိုလက်တွေ့သုံးချပြီးဘဝတိုးတက်မယ်16ရက်နေ့မှာရပိုင်ခွင့်တွေပြန်ရခြင်းတိုးတက်ခြင်းကိုကြုံမယ်19ရက်နေ့ငွေကြေးဥစ္စာဘဝတိုးတက်မှုကံပွင့်20ရက်နေ့ထူးခြားစွာကောင်းခြင်းကံနဲ့တက်လန်းပေါ်မယ်ဝါဇိုလာပြည့်နေ့ဖြစ်တဲ့ဘာသာရေးဆရာကိစ္စတွေဆောင်ရွက်ပါ21ရက်နေ့ကရန်အားလုံးကိုကြော်ပြီးကောင်းသောကံပေါ်မယ်ခီးကိစ္စအစဉ်ပြေမယ်မတော်တဆညင်ကူဆက်ရမယ်မြောင်းရက်ကိုတည်သွားစဉ်အနေရှိတတ်တယ်မင်းစင်နိုင်ခွင်းနဲ့ဆရနိုင်ကြသွားလာကျူးဆက်ရမှာဖြစ်ပါတယ်တနင်္လာနေ့အင်္ဂါနေ့ပုံထုနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေသောကြမွေးသူများကြောင့်စိတ်နှောင့်ရှက်တည်ရှိနိုင်တယ်ရှစ်ခုကိုကနအချိုးပေးတယ်အနဲ့ရောင်ပြရင်ရောင်မိခိုးရောင်နဲ့တောင်းပြီးတော့အလိုရှိရာကိစ္စများဆောင်ရွက်နိုင်တယ်နံပါတ်6ကနပါတဲ့ငွေဆက်ကူတရက်ကိုလူနဲ့ဆောင်ထားပေးလိုက်ပါထူးခြားတဲ့ကံကောင်းခြင်းနဲ့တိုးတက်ခြင်းများရလာပါကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ15ရက်နေ့ကနေ21ရက်နေ့တော်တွင်အရာရာအောင်မြင်မှုနဲ့တိုးတက်မှုတွေကိုဖန်တီးရယူနိုင်တယ်ရပိုင်ခွင့်တွေလည်းဝယ်ပြန်ရမယ်အခက်ခဲနဲ့အောင်မြင်မှုတွေကိုဖြတ်သန်းပြီးတော့လိုရာစမ်းသပ်ရှိရာတို့ကိုစနစ်တကျလုပ်ရတိုးတက်တဲ့အနေထားရှိမယ်15ရက်နေ့မှာ
ရှားပိုင်ခွင့်တွေပြန်ရမယ်အခက်အခဲကြတဲ့အတွက်မှုတွေကိုကြုံမယ်ဆက်ဆောင်ရည်နေရမိကောင်းဆွေကောင်းထောက်ကူရခြင်းဘဝအတွက်ချင်းလိုရာပြည့်စုံခြင်းကိုကြုံမယ်ဆက်ခွန်ရည်နေရှင်ပြန်မှုမသမျှအောင်မြင်မယ်ပြပခီးကိစ္စလုံငန်းကိစ္စဆောင်ရွက်သူတွေလိုရာပြည့်စုံခြင်းကိုမလွဲကြုံနိုင်မယ်ဆက်ရှိရည်နေအခက်အခဲအလုံးကိုကျော်ပြီးလိုရာပြည့်စုံမယ်ယင်းဤသူများနဲ့စကားများတတ်တယ်ဆက်ကိုရည်နေမှ
ချင်းတဲ့ဆန္ဒရှိတာရှေ့တိုးလို့ပါမှန်ကန်အောင်မြင်သွားလိမ့်မယ်20နှစ်ဝါဝင်ပြီဝါဆိုလာပြည့်နေ့အဲ့ဒီမှာဘုရားစီတီဒီမှာသွားပြီးကုသိုလ်ကောင်းမှုလုပ်ပါထူးခြားတဲ့ကံတွေရနိုင်တယ်စူတောင်းလဲပြည့်တယ်20နှစ်နေ့ကဥတီချက်တဲ့ရှေ့တိုးလုတ်ကန်တာကြိုးပေးမယ်မတော်တဆထိခဲ့မှန်ညကျဆက်ရမယ်မြောက်ရောက်တည်သွားစဉ်နေ့ဖြစ်တတ်တယ်မနေ့စနေခွဲနေ့စနေနိုင်ကြအသွာလာနေတိုင်းထူပြုတ်ကိဆက်ရမယ်အနေထားရှိတယ်တင်းလာနေရင်ကနေတောက်ကြနေမွေးသူတွေကောင်းကျိုးပေးတယ်ကြာသာပတိနေစနေနေမွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်တတ်တယ်တင်ငါကိုကနန်းနေကျိုးပေးတယ်အစိမ်းရောင်ပြာရောင်မိခွန်းရောင်တို့ကိုဝတ်ဆင်ပြီးလိုရာကိစ္စဆောင်ရွက်ပါနေနီးပါးမှာရှိတဲ့အသက်အရွယ်ကြီးရင်သူတို့ကိုအစာအာဟာရဒါနပြုပါကုသိုလ်ပြုပါ ကျေးဇူးတင်ပါI'm not going to do that.